phaya chan si yue che ku phit myaw pho twe nina khan du a shong khan du a ti khan du phit di aero dutiya pogu phit de ta ro khrit daw a ye ji de tan shin daw win yin daw the a ye ji de da ba me chano ro tiya ho sia ri a chang တရားဟောချက်ဒီနားထောင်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 ရင်ဝိညာဉ်တော်အပူကြီးနေတယ်တန်ရှင်တော်ဝိညာဉ်တော်ပူကြီးကြီးတာဖြစ်ခရစ်တော်တည်းကြီးမြကြီးတာဖြစ်သွားတယ်အဲ့တော့ယုံဖို့တော်တော်ခက်တယ်တန်ရှင်တော်ဝိညာဉ်တော်ကအဖရဲ့အဖရဲ့ကြံစီရဲ့ရွယ်ချက်ရဲ့ သာတော်ခရစ်တော်လှူဆောင်တာတွေကိုလူတွေယုံတတ်အောင်လက်ခံတတ်အောင်လူရဲ့ဝိညာဉ်ထဲကိုကြွဝင်ပြီးမှလူရဲ့ဝိညာဉ်ကိုပြင်ဆင်ပေးတော်အရှင်ကတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်အဲ့တော့အရင်ဆုံးအဖရဲ့ရွယ်ချက်ကိုအရင်သိဖို့လို့ အဖချစ်ခြင်းနဲ့စေတနာရင်တည်ဘူးလို့အရင်ဆုံးဒုတိယကသာတော်ခရစ်တော်ဘာတွေဖြစ်ခဲ့တယ်လဲဘာတွေလုပ်ခဲ့တယ်လဲအဲ့ဒါဒုတိယအရေးကြီးတယ်ဒီနေ့အဲ့ဒီခရစ်တော်အကြောင်းပြောမယ်ဟိုနေပါလေပွိုင်းတာခရစ်တော်ကဒုတိယပုဂ္ဂိုလ် ဖာပြာကပထမပုဂ္ဂိုလ်တန်ရှင်တော်ဝိညာဉ်တော်ကတတိယပုဂ္ဂိုလ်ဖြစ်တယ်အဲ့တော့အခုဒုတိယပုဂ္ဂိုလ်အကြောင်းအတိကပြောမယ်မင်းကပထမပုဂ္ဂိုလ်အဖအကြောင်းနည်းငယ်ပြောပြီးဟုတ်ပြီနော်ဒါအနည်းငယ်ပဲရှိသေးတယ်အဖအကြောင်းတိထက်သိစရာလိုသေးတယ်အဲ့တော့ ဒုတိယပုဂ္ဂိုလ်ဖြစ်တဲ့သာတော်ခရစ်တော်ကိုအဖကသာတော်ခရစ်တော်ကိုလောကသို့လူအဖြစ်စီလွတ်လိုက်သည်အပြစ်ဖြစ်ရာရစ်အဖြစ်စီလွတ်လိုက်သည်စီလွတ်တာဖျားစီလွတ်ခံရသူဟာလူသားစစ်စစ်ရာနှုံးမြေ ဖာကသားတော်မှာလိုက်တယ်လူတွေစီကိုသွားရင်တင်လူအဖြစ်နဲ့ပဲသွားပါလူတွေအတွက်တည်ပေးမယ့်ရစ်ကောင်အဖြစ်သွားပါအဲ့ဒီအဖဖျားပြောလိုက်တဲ့စကားကိုသားတော် ခရစ်တော်ကကားတိုင်းမှာတည်သည့်တိုင်အောင်နာခံသွားတယ်ဒါကြောင့်မလို့ဒီမှာကြည့်ခရစ်တော်အဖရဲ့လက်ရာဘက်မှာခရစ်တော်ထိုင်တော့ကခရစ်တော်ကဖျားဖျားရနှုံးပြီမအိုမနာမတည်နိုင် လူခန္ဓာကိုယ်မရှိလူရဲ့သွေးသားမရှိသွေးမထွက်နိုင်အဲ့ဒါစေလွတ်တဲ့အဖကဖျားစေလွတ်ခံရတဲ့သားတော်လည်းဖျားပဲကဘာမတီးမရှိမိကပင်အဲ့ဒီသားတော်ကိုအဖဖျားက အပြစ်သားတွေအတွက်အပြစ်ဖြေတဲ့ရစ်ကောင်ဖြစ်ကိုမြက်လိုက်ပြီးခရစ်တော်ဘယ်တော့မှတည်တယ်ခရစ်တော်ဘယ်တော့မှတည်တယ်ကဘာမတီးမရှိမိကြရအသေးခံပြီးတာကောင်းကင်မှာရအသေးခံပြီးတာကဲ
ဖသားတော်ကိုဒီကဘာကိုစင်ခိုင်းတဲ့အခါမှာဖယားအနေနဲ့စင်ခိုင်းသလားလူအနေနဲ့စင်ခိုင်းသလားအဲ့ဒါအဲ့ဒါလျှို့ဝှက်ချက်ပဲအဲ့ဒီလူအနေနဲ့စင်ခိုင်းတဲ့ဥစ္စာကအောင်မြင်ခြင်းပဲနတ်ဆိုးနဲ့အပေါင်းပါတယ်မသိလိုက်ဘာကြောင့်ခရစ်တော်ဒီလူအနေနဲ့စင်လာတယ်လဲဆိုရင်တိရောသုံးရှစ်လာနတ်ဆိုးရဲ့အမှုတွေကိုချိုးဖြတ်ဖို့အတွက်သားတော်ခရစ်တော်စင်လာခြင်းဖြစ်သည်ဘာအနေနဲ့စင်လာတယ်လဲဘာအနေနဲ့စင်လာတယ်လဲလူအနေနဲ့ဆင်းလာလူအနေနဲ့ဆင်းလာပြီးတော့လူအနေနဲ့ကဘာပေါ်မှာလူအနေနဲ့အသက်ရှင်တဲ့အခါမှာတမျိုးပြီးတမျိုးသွားတဲ့အခါမှာလူအနေနဲ့ပဲသွားတယ်ဒါကြောင့်မလူမောပန်းနဲ့ခြေတော်ညောင်းနေခရစ်တော်ကလူအနေနဲ့ပဲသွားနေတယ်လမ်းလျှောက်နေတော့လူသေးဖြစ်သည်ခရစ်တော်သည်ကဘာမြေပေါ်မှာလမ်းလျှောက်နေတော့လူသေးဖြစ်သည်သူ့ကိုလူတွေတတ်မယ်ဆိုရင်သူကြောက်လားကြောက်လားမကြောက်ဘူးကြောက်တယ်လို့ထင်တဲ့လူတွေကိုနဲ့နှိုင်းမယိုင်ဆိုတဲ့စကားလုံးနဲ့အသက်ရှင်တဲ့လူတွေမှားတယ်ခရစ်တော်ကကျွန်တော်တို့လူနဲ့တူတာရှိတယ်မတူတာရှိတယ်တူတာရှိတယ်မတူတာရှိတယ်တူတာသွေးသားလာတူတယ်စိတ်ဓာတ်ကြတော့မတူတော့ခရစ်တော်ရဲ့စိတ်ဓာတ်ကတေဖို့ကြောက်လားတေဖို့မကြောက်ဘာကြောက်လဲစင်မလာခင်ကလေးကတေပြီးသားဖြစ်နေစင်မလာခင်ကလေးကတေပြီးသားဖြစ်တယ်အဲ့တော့ဂေတရှိမန်ဥယျာဉ်မှာခရစ်တော်တူထောက်ပြီးတော့ချွေးပြန်နေအောင်ဆူတောင်းဆူတောင်းနေတာဘူးညာစွာသောတရားဟောဆရာကြီးကယေရှုဟာတရားမှာကြောက်လို့ချွေးပြန်တယ်လို့ထင်တယ်။ဖယားဟုအထင်လွဲတဲ့လူတွေအမင်္ဂလာလူတွေဖြစ်တယ်။ဒါဖယားဟုစော်ကားတာ။ခရစ်တော်ဟာတရားမှာကြောက်တလား။ကြောက်ဘူး။တရားမှာမကြောက်လို့တေဖို့အတွက်ဆင်းလာခဲ့သည်။မတေထိုက်ပေမဲ့တေထိုက်တဲ့တေခြင်းဆိုးတွေအတွက်ဆင်းလာခဲ့ခြင်းဖြစ်သည်ယေရှုခရစ်သည်အပြည့်မရှိမတေထိုက်ငရေမကြထိုက်ဒါပေမဲ့တေထိုက်တဲ့တေခြင်းဆိုးတွေအတွက်ကိုစားတေပေးဖို့ဒီကမ္ဘာလောကကိုလူအနေနဲ့ဆင်းလာသည်နောက်တနည်းနဲ့ပြောရင်ဖယားအနေနဲ့စင်မလာဘူးအဲ့ဒါဗမာပြည်သားတွေမသိဘူးမခွဲခြားတယ်ဘလောက်ညံ့ဖြစ်နေလဲဆိုတာဒီနေ့အထိဒီလောက်ခင်မိတဲ့အချိန်ရောက်တာတော့မခွဲခြားတယ်ကျွန်တော်လည်းမသိပါဘူးကျွန်တော်လည်းဗမာပြည်မှာပဲကြီးလာတဲ့အတွက်ကြောင့်တရားစစ်တရားမှန်ကိုကျွန်တော်လည်းမသိပါဘူးဒါပေမဲ့ကိုထက်သိတဲ့လူကပြောရင်ဟာငါမကြဘူးวะလားကျွန်တော်သူ့ကိုခံမရင်သူ့ကိုလည်းတွားမမီးဘူးကျွန်တော်ဝိညာဉ်တော်ကိုပဲမီးတယ်ဘာဖြစ်လို့ဒီလူပြောတဲ့စကားငါမကြဘူးတယ်ဒီလူကစင်ပေါ်ကနေပြောတဲ့အလိန်ပြောမှာမဟုတ်ဘူးမဟုတ်မှာပြောမှာမဟုတ်ဘူးခင်မိတဲ့နိုင်ငံကလူဖြစ်တဲ့အတွက်ကြောင့်ခင်မိတဲ့ကျွန်တော်ထက်ခင်မိလို့ကျွန်တော်ထက်တော်လို့ကျွန်တော်ထက်တီးလို့ပြောခြင်းဖြစ်တယ်
바필로저놈띠대저놈띠치마래훈인로래뼈나우드반나바수띠도아저놈외파지핑게래냐마비하ငတုံးနိုင်ငံဖြစ်လို့ကျွန်တော်အမေရိကန်ပြရောက်ရင်ဆက်လက်ပြီးတော့အတုံးဘဝနဲ့မหนีတော့ကျွန်တော်ဖခင်မိခင်ကအစ်စ်အမှန်မတည်ပဲတေကုန်ရတယ်စစ်မှန်တဲ့တရားစကားကိုမကြားရဘဲနဲ့တေကုန်တယ်ကျွန်တော်ဖခင်မိခင်လို့မတည်ချင်ဘူးအခုဗမာပြည်မှာကြားခဲ့တဲ့အမှားတဲ့တရားကိုတော့ကျွန်တော်များများစွန့်ပစ်လိုက်ချင်းဒါကြောင့်မလို့ကျွန်တော်ကဟိုရောက်တော့ကျွန်တော်အလုံးမလုံးဘူးလေအလုံးလုံးရင်ပတ်ဆံရတယ်စကပြန်လုံးရင်ပတ်ဆံရတယ်ဒါပေမဲ့ကျွန်တော်မလုံးဘူးမလုံးတော့ကျွန်တော်တနေ့လုံးအားနေတယ်ကျွန်တော်တနေ့လုံးအားတော့ဘာလုံးမလဲမဖတ်ဘူးတဲ့ဗမာပြည်မှာဝယ်လို့မရတဲ့စာအုပ်ကိုဖတ်ပြီးတော့ဘာသာပြန်တော့တာပေါ့ဘာသာပြန်တဲ့အခါကျတော့စိတ်ညစ်လိုက်တာလीယေရှုကိုကျွန်တော်ကြားဘူးတာဖျားသားတော့ဒါပေမဲ့အင်္ဂလိပ်စာအုပ်မှာလူဤသားယေရှုတယ်အဲ့ဒီအဖြူတွေရတယ်မိုက်ရိုင်းလိုက်တာငါတို့ရဲ့ဖျားငါတို့ကိုကိုွယ်တဲ့ဖျားဖျားသားပါဖျားသားတော့အရှင်ယေရှုခရစ်ဆိုပြီးတော့ကျွန်တော်ကဗမာလိုရင်ရင်ကြီးကြီးဘာသာပြန်ဒါပေမဲ့အင်္ဂလိပ်လိုကခပ်ပြတ်ပြတ်ပဲလူဤတာယေရှုအဲ့တော့ကျွန်တော်ကအကုန်ပြင်းတယ်သူကလူဤတာယေရှုလို့ပြောပြီးမယ်ကျွန်တော်ကဖျားရဲ့သားတော်ယေရှုခရစ်ဘာသာပြန်တယ်တအုပ်လုံးဘာသာပြန်တယ်အထဲမှာဖျားရဲ့ဝိညာဉ်တော်ကကျွန်တော်ပြောတယ်နင်မှားတယ်အဲ့တော့ကျွန်တော်ဘာသာပြန်ရဲ့သားနဲ့ကျွန်တော်ကမပြောတော့ဘာဖြစ်လို့ဆိုဝိညာဉ်တော်ကကျွန်တော်တချိန်လုံးနင်မှားတယ်နင်မှားတယ်ပဲပြောတာ။အဲ့တော့ကျွန်တော်မပေါ့ဘူး။သုံးနှစ်ကြာတယ်စာအုပ်တအုပ်ပြီးဖို့အတွက်။ဘာလဲခရစ်တော်ကြီးကြောင်းတော့ခရစ်တော်ကြီးကြောင်းတော့စာအုပ်။ဘာသာပြန်ပြီးတော့စာအုပ်လည်းပြီးရောစာအုပ်ထုတ်တဲ့ပိုင်ရှင်ကိုကျွန်တော်ပြောတယ်။ကျွန်တော်ထုတ်ဘာသာပြန်ပြီးပြီ။ကျွန်တော်ပုံနှိပ်တော်မယ်သူတို့စီကကျွန်တော်ပတ်စံမတောင်းဘူးကျွန်တော်ပတ်စံကုန်ခံပြီးနှိပ်မယ်ဖုန်းဆက်ရင်လည်းမကိုင်းဘူးအီးမေးပို့ရင်လည်းမပြန်ဘူးအကျဉ်းချင်းအကျဉ်းချင်းကျွန်တော်ဆက်တွေ့တယ်မပြန်ဘူးဘာကြောင့်လဲဆိုရင်ကျွန်တော်နဲ့ဆက်တွေ့တဲ့လူကဘန်ကောက်ခဏခဏလာတယ်ထိုင်းလန်ခဏခဏလာတယ်ဘန်ကောက်ရောက်တော့ဘန်ကောက်ကလူတွေကပြောတယ်သူကသွားမေးတာ哦တိန့်ထေးဆိုတာမင်းတို့တည်တာတည်တာဗောဒီလူကအလွဲချော်တယ်ဒီလူနဲ့မပေါင်းနဲ့အဲ့ဒါနဲ့အဲ့ဒီလူကကျွန်တော်မဆက်သွဲတော့မဆက်သွဲတော့အဲ့ဒါနဲ့အဲ့ဒီစာဦးကြ၃နှစ်ကြာပါသာပြန်ပြီးမှပုံမနှိပ်ရင်ရှုံးမလို့အဲ့တော့ပုံနှိပ်ကိုကွန်ပျူတာရရတယ်စာစီရတယ်ဒါပေမဲ့ဘုရားသခင်ကပြောတယ်နင်မှားတယ်အဲ့တော့ကျွန်တော်ကဘုရားသားတော်ယေရှုခရစ်အရှင်ယေရှုခရစ်လို့ကျွန်တော်ရင်ရင်ကြည်ကြည်ပမာလို့ပြန်တယ်ဒါပေမဲ့အင်္ဂလိပ်လူမူရင်းကလူဤသားယေရှုပဲဟာဒီအဖြူတွေကရိုင်းလိုက်တာကွာဘုရားကိုလည်းပဲလူလို့ဆက်ဆံလူလို့ပြောတယ်အဲ့တော့ကျွန်တော်ကအဲ့ဒါကိုနားမလည်ဘူးဘယ်သူ့ကိုမေးလို့မေးလို့မရဒါပေမဲ့တနေ့ကျတော့ဘုရားကျေးဇူးတော်ကြောင့်ကျွန်တော်ကိုဘုရားစီကအပြေတက်ရိုက်လာပြောတယ်အဲ့ဒီလူတွေမှန်တယ်တဲ့ကျွန်တော်ပြင်တဲ့လူမှားတယ်အဲ့ဒါနဲ့လူဤတာယေရှုကိုကျွန်တော်သဘောပေါက်တယ်ဟာလူဤသားယေရှုကိုသဘောပေါက်တဲ့အခါကျမှဒီလောက်အရေးကြီးတဲ့အချက်ကဗမာပြည်သားတွေမယုံကျွန်တော်ဗမာပြည်ရလာတာ哦အဲ့တော့အဲ့ဒီဗမာပြည်သားတွေကိုပြန်ပြောတော့မယ်ဆိုပြီးတော့ကျွန်တော်ကဗမာပြည်လာခြင်းဖြစ်တယ်
เออคู่เอริคริสต์จองเสร็จเปียวมันจิดีอพอมานี่ตรงอ่ะคริสต์ที่พยาธิดีพยายามนุ่มยีลูมหอบะลูติยากะนุ่มยามิสิปีซีเลฟูนี่มาล็อกกะมาลูลาผิดอ ลูซิซิยานงบีผิดดีเอ้อดาดิอิญตีบ่รู้เดก้องกินบัวนี่มะซิงกินมาคริสต์ตอสุดะพยาตารอดีมิ่มะมาชื่อเดอานาปะลินซีเซ็งปงตะโกพยายินญันดอ อสวรรค์กูก้องกินปงปอมาส่งไปแค่ดีปลานาทีภิญลูกาดูสิ้นลาดีลูลาผิดดีดีโลสิ้นลูนามเยชูโลขอดีไอ้ลูนามเยชูโลขอได้เยชูแท้มาพระองค์กูสิล่ะพระองค์กูสิล่ะ ไม่ใช่พระบ่มีสิล่ะพระอาณาสิล่ะพระปัญญาสิล่ะไม่ใช่ลูลาผิดแต่เยซูฮะพระตะกูไม่ใช่พ่อไม่ใช่อาณาไม่ใช่ไอ้ลูซิซิเยซูดีมีมีปลานัตติอัตตะกูอภพระเลตตอโต โลโลเลียเลียยานุ่งบีอจุ้มเอ้ปีอะไรดีอภามาสีมังเกินสีดีเรนุกชินสีมังเกินลูกคอดีเอริอภายสีมังเกินพิมพ์ยาปูด้วยมีมีเอ้ปลานัตติลูกบัวกูอภพยากา ต้องชินเดือดต้องไม่สิหรอกแกไอ้ดิบลานาที่อัตตาดูบัวอัตตาอุเยชูกาบาลุไลเดอพระพิอาเลตต่อดูลงวะปีอะไรเดพิอาเลคันละพิอาเลคันละเลคันเนี่ยเลคันโยมกาว พยาธิคินีมิมิโกโกยอมิมิมาชีดะเมียอาลงโกเอดิบลานัตติลุบัวตารอแท้ดูแท้ไลติปะตุวะแท้ไลติอิงลีลุพยาธิคิน อิงลิลูพยาธิคินลูผิดแต่เยชูกาบลานัตติลูบัวกูพยาห์เอาไปไล่พยาห์เยสีมังเกิงเอาเมียนบัวด้วยเวโนชินสีมังเกิงลูขอดีเวโนชินสีมังเกิงสุรา จีจีเบเนกาทีฟเลยลบดีโพสิทีฟเลยลบดีเวโนชินสีมังเกินสุดาเนกาทีฟเลยลบดีโพสิทีฟเลยลบดีไอ้ที่อภัยสีมังเกินพิมพ์ยาพูดด้วยบาลานาตีลูกบัวกูพาพิอาเลเทอะไร พระเล็กขันละเอร่าเยจีเลยเต็งดีสามตะจันสามตะกิสามชิวเซรามาวกิสามชิวแต่กูดูไม่ยากกิสามชิวเต็งเย่ปลานัตติบัวอูพระที่ขิงกาลูจีเนี่ยเต็งกาพระอู
ลงว่าจุ่มแม่พี่อะไรพี่อาทิตย์ขึ้นกันเล็กขันยมก้าวปลาลูกมาเลยปลาลูกมาเลยพี่อาก้ามีกูกูนี่มีนายชีดมียากูมีนายพี่ดมียากูปลาหน้าที่ลูกบัวเทดูเทปีไร พยาธิคินลูกพี่อ๋อยทรายยุนกอดลูกสูรุดีอะไรพยาธิคินดีปกูเป็นอะไรปกูเป็นอะไรตองบาพี่ดีทาวราพยาลูกคอยปกูเป็นอะไรตองบา ผันสิ่งสิ่งพิอาลูกคอยปกูเป็นอะไรตองบ้าผ้าตาโรตันชินอวิญญ์โรเอริตองบ้าสลงอะมีมีกูกูมีมีเอพิชินดีกูมีมีมาสีดมยาวอาลูกปลาหน้าที่ยิ่งชูเทเทไรแต่ส่วนยิ่งปลาหน้าที่ยิ่งชูอะไรบ้าใหญ่เลย บาญาเลยบาญาเลยตรงบาสโลงกูยาดีตรงบาสโลงอีอาณาตะกูโป่งอติปิญญาอสวัน一千二六五亿，八亿的变表。这到新哪种啊？ ไปส่งไปแค่ไหนไอ้ตรงนั้นเป็นยาวสาวส่งเงินตัวอุดีคริสต์ศิลาตรงนั้นไปส่งเงินเลยโบนตัวกูอันนั้นเป็นยาวสาวเลยแต่ยาวสาวเป็นส่งเงิน กบามีจีบอยาวดอปลาหน้าที่พิจารณาเลยไอ้ปลาหน้าที่ลูกบัวกูพิจารณาเทอะไรดอพิจารณาปีไรตรงบาสโลยีปงดูกูอาณาปิญญาสวน ตรงบาสโลเยอาณาตุกุสันเทปิเลยที่เราส่งคริสต์ต่อส่งไล่ด่านนี้ตุยาระฮูโปมาส่งไล่ด่านเดียวสาโลกามาลูลาพิโดยาระตรงยาวสาญาเป็นฮาปูมีอะไรเอ๊ะ ไปหาปูเนี่ยเลยส่งไล่ด่านเนี่ยเลยย่าราปูมีอะไรตีช้ำมันเนาะตีช้ำมันเนาะที่เราส่งยิงคริสต์ต่อที่ตุ๊ดตุ๊ดอุซาตัวส่งไล่ชิงจังอ่ะช่วงปอดละมีอะไรทั้งหลายเอ๋บอที่เนี่ยลูรีก็ กูกูกูพี่สิ่งกูเป็นโชว์มาไปเจ้าเนี่ยเช่นเป้เป้สวนเป้เป้ป้าเป้เป้พี่เอาเป้อะไรงั้นเราโชว์มาไปลูกน้ำย้อนนี่เดี๋ยวลูกอาปูมีอะไรป้าเจ้าเนี่ยส่วนเอริพี่อาจะขิงอ่ะเป้พี่อาจะขิงอ่ะตู้ชิดเดี๋ยวลูกเป้ยิง
干三昧比例细细的妙有比例咪咪咕咕比比嘛路过七里哎哎啦哎啦哎啦皮亚特琴基督教给罗嘎嘛基督教嘛是的基督教啊皮亚罗嘎嘛拉尼罗路亚诺米皮亚尼尼尼乌哎你皮亚尼尼尼啦哈比亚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 又为切比亚比亚又为切呗路尼尼尼金哈皮亚嘛江西的你嘛记路皮的耶稣的路米金啊你没的路尼尼不得的的地的路皮没来的新耶达不完的没来你的妙啊那是的妙那是的妙是啦新耶达的你的妙比亚比亚达比亚西里的耶路撒冷妙嘛你的那是的妙嘛比亚达比亚西里的你来路来杀的你的耶稣啊没有来新耶稣啊没有来的新耶的妙嘛你的即便来的阿西看的路过路过阿西看的路被路的给艾拉太一起路都是连的皮的多对嘛路路也挺低精看压的路路也挺累精看压的路路也玩你精看压的路路也玩北京看压的我们第二次摔看压的我们第二南京看压的路路北的都卡新也看压的阿兄看你你哪看你那我英语里面 sacrifice sacrificial life 古旧对古公地对奶奶妈没心脏阿听地经天雷音天马子我打算音变飘来的我后面把天路的我好不啦耶稣也是天马大牛戏啦啊天雷音雷不是我安吉不要看他们戏安吉看他们戏吉吉飘飘叽叽喳喳看的谁输这么细卡地这么细没这么那么细听见的路听说说见的路说说表见的路表谁提开见细啦也许乃谁提开见么细转到路路路所以别压么嘞变变七八不来耶稣所的路的哈就能够呢谁他表面三姐妹龙话七八不撇心不没事各公地加多少不来面点不没事别人你看啊嘞东西东西快看呀的这里路路也挺乱金是水金别定金我
33年ခွဲခံပြီးမှ33年ခွဲလူဖြစ်ရှင်တဲ့ယေရှုခရစ်သည်တခါမှကာယကံဝစီကံမနောကံအပြစ်မကျူးလွန်ပါ တေထိုက်တဲ့အပြစ်မရှိပါတို့ပြီမဲ့တေထိုက်တော့တေကျင်းစိုးတွေအတွဲမိမိကိုယ်ကိုအပြစ်ဖြေတော်ရည်အပြစ်ကားတိုင်းမှာအသေးခံဖို့မွေးတဲ့နေ့ကလေး အဲ့ဒီကားတိုင်းကိုပဲကြည်အဖဖျားငါ့ကိုပဲနေကြရင်အဲ့ဒီအပြစ်သားများတည်ခြင်းဆိုးများအတွက်ဒီခိုင်းမလဲဆိုတာအဲ့ဒါကိုပဲစောင့်မျှော်အဖရဲ့လူတော်ကိုပဲစောင့်မျှော်အဲ့တော့ယေရှုဒီအပြစ်သားများကိုစား တည်တဲ့အချိန်မှာတည်တဲ့အချိန်မှာတတ်ခံရတဲ့အချိန်မှာတတ်ခံရတဲ့အချိန်မှာယေရှုနာရီပြည့်ရှိလားယေရှုနာရီပြည့်ရှိလားလုံးဝမရှိဘူးကျမ်းတတ်တရားကျမ်းစာနဲ့ဆွဆွဲဆွဆွဲတာပဲရှိတယ်ဆွဆွဲတာပဲရှိတယ်သူဒါပေမဲ့သူ့ကိုအပြစ်ရှာလို့မရဘူးဖျားကိုယုံကြည်သူယေရှုလူမျိုးများ ကျမ်းစာတတ်တော့ဣသရေလလူမျိုးများကကျမ်းစာနဲ့ယေရှုကိုတိုင်တိုင်ပြီးတော့မှကျမ်းစာနဲ့ယေရှုကိုတိုင်တိုင်ပြီးတော့မှယေရှုမှာအပြစ်ရှိတယ်အပြစ်ရှိတယ်တပတ်ကျော်ကြာဆွဆွဲပြီးမှယေရှုကိုတည်ထိုက်တယ်ဆိုပြီးတော့အစိုးရလက်ထက်ကိုအပ်တယ်အဲ့ဒီတုန်းကအစိုးရဟာယောမအစိုးရဖြစ်တယ် ယောမအစိုးရဟာလူမျိုးချဖြစ်သည့်ဘာသာချဖြစ်သည့်ဖယမဲ့များဖြစ်သည့်ကပ္ပဥပဒီနဲ့ရှင်ကြည့်တဲ့အခါမှာအဲ့ဒီဘာသာချလူမျိုးချဖြစ်တဲ့ယောမအစိုးရက ဒီယေရှုဆိုတဲ့လူမှာဘာအပြစ်မှရှာမတွေ့ဘူးအစိုးရကိုပုံကံမဲ့အပြစ်လည်းမရှိမင်းတို့ပြောတယ်ဖျားကိုပြစ်မှားတယ်အပြစ်ဆိုတာလည်းမတွေ့မတည်ထိုက်ဘူးလို့ယောမအစိုးရဘယင်ခံနှစ်ဦးကနှစ်ဦးစလုံးကယေရှုဒီမတည်ထိုက်တော်သူဖြစ်တယ် ယေရှုဒီအပြစ်မရှိတော့သူဖြစ်တယ်လို့ပြောတယ်ဝန်ခံတယ်လူမျိုးချားကဘာသာချားဝန်ခံတယ်ဒါပေမဲ့ကိုယ်လူမျိုးကိုနဲ့ဖျားယုံကြည်သူအချင်းချင်းကြတော့ယေရှုဟာအပြစ်ရှိတယ်ရှိတယ်သူ့ကိုတတ်ပါတတ်ပါလို့ဆွဆွဲတယ်ကျမ်းစာထဲမှာနော်ကိုတွေ့ လူမျိုးချားတဲ့ကိုလူမျိုးကပို့ဆိုးတယ်။ယန်သူပေါ်တာလူမျိုးချားတဲ့ကပေါ်တာမဟုတ်ကိုလူမျိုးတဲ့ကကိုကိုယံမှုတဲ့လူပေါ်တယ်လို့ကျမ်းစာထဲမှာပြောထားတယ်။အဲ့တော့ယေရှုဟာလူတွေရဲ့တတ်ခံရတဲ့အခါမှာယေရှုမှာပြည့်ရှိလား ရှိဘူးအဲ့တော့အဲ့ဒါကိုသိုးအဖြစ်တည်တယ်လို့ကျမ်းစာပြောသည်ယေရှုကသိုးအဖြစ်တည်တော့ကသူ့မှာအပြစ်မရှိဘူးဒါပေမဲ့လူတွေကတတ်လိုက်လူတွေကယေရှုကိုတတ်တော့ယုတ်တဲ့တစ်ခုပဲတည်သည်နံတက်မတည်ဘူးဘာတစ်ခုပဲတည်တယ် ယုတ်တဲ့တစ်ခုပဲတည်တယ်ဘာမတည်ဘူးလဲနံတက်မတည်ရုံမကဘူးထာဝရတည်ခြင်းဆိုတဲ့ငရဲလေ
မကြောက်အပြစ်သားအပြစ်သားတွေအားလုံးသေတံဘယ်နှမျိုးခံရတယ်သုံးမျိုးဝိညာဉ်သေးခြင်းရုပ်သက်သေးခြင်းထာဝရသေးခြင်းအဲ့ဒါသေးခြင်းစုတွေခံထိုက်တဲ့သေတံသုံးမျိုးကျွန်တော်တို့ခံထိုက်တဲ့တည်တံ၃မျိုးကိုတေပိဖို့ဖျားဖြစ်တဲ့ခရစ်တော်လောကမှာလူလာဖြစ်ခြင်းဖြစ်တယ်အဲ့တော့လူသားတို့ဖြစ်တဲ့ယေရှုရဲ့နာမည်ဟာလူနာမည်ကယေရှုလို့ခေါ်တယ်ပွဲကခရစ်တော်ဖြစ်တယ်အဲ့တော့လူသားဖြစ်တဲ့ယေရှုကိုလူတွေတတ်လိုက်တော့အပြစ်မရှိဘဲနဲ့တတ်လိုက်တော့တည်သွားပြီ။ဒါပေမဲ့ဖရာရဲ့အကြံစီရွယ်ချက်မပြည့်စုံသေးပါ။လူတွေကယေရှုကိုတတ်ပြီမဲ့ဖရာရဲ့ရွယ်ချက်မပြည့်ဘူး။ဒါပေမဲ့ဖရာရဲ့ရွယ်ချက်ပြည့်စုံမှုဖရာကိုယ်တိုင်အကောင့်ထဲဖော်ရတယ်။မနေ့ကိုးနိုင်မှာယေရှုကိုလူတွေကတတ်တယ်นี่แหละ72နိုင်ကြတော့ဖျားကိုယ်တိုင်ယေရှုကိုထတ်စီရင်အပြစ်မရှိတဲ့ယေရှုသွေးသားထဲသို့တလောကလုံးမှာရှိတော့အပြစ်ကောင်အားလုံးကိုဖန့်ယေရှုထဲထည့်လိုက်အပြစ်ကောင်တွေကိုဖန့်တဲ့အခါမှာပါလဲမိစာရဏဆူပါဖန်ခံရတဲ့ထဲပါသွားတယ်အဲ့တော့အပြစ်မရှိတဲ့ယေရှုရဲ့သွေးသားထဲကိုဖျားထည့်ပြီးတော့မှဖျားကိုယ်တိုင်တည်တံပေးတယ်ဖျားကိုယ်တိုင်တတ်တယ်ဖျားရဲ့တကူနဲ့တတ်တဲ့စီရင်တဲ့ခါမှာယေရှုထဲမှာပုံနေတော့ဒီမှာကြည်ယေရှုထဲမှာပုံနေတော့ခရစ်တော်လည်းတည်သွားတယ်ခရစ်တော်ထဲမှာပုံနေတော့အဖဖရာရောဝိညာဉ်တော်ရောယေရှုတည်တဲ့တည်ခြင်းထဲပါသွားတယ်နေခြင်းစနေနိုင်မှာအဲ့တော့ယေရှုရဲ့အပြစ်မရှိတဲ့သွေးသားထဲကိုအပြစ်ကောင်တွေကိုဖန်ထည့်တဲ့အခါကျတော့ယေရှုသည်စိတ်ဖြစ်သွားတယ်။အဲ့တော့နေခြင်း72နိုင်မှာယေရှုတည်တဲ့တည်ခြင်းဟာစိတ်အဖြစ်တည်တယ်။အပြစ်ကောင်တွေရဲ့အပြစ်ကောင်တွေရဲ့အပြစ်ရဲ့အာလုံးကိုယေရှုရဲ့သွေးသားပေါ်ထည့်လိုက်ပြီးမှဖျားကိုယ်တိုင်စီရင်ပြီးတော့တတ်လိုက်ခြင်းဖြစ်တယ်။အဲ့တော့ယေရှုရဲ့ဝိညာဉ်တည်တော့ဘယ်သူလဲပါတယ်ခရစ်တော်လည်းတည်တဲ့ထဲပါတယ်ခရစ်တော်တည်တော့ဘယ်သူလဲပါတယ်ဝိညာဉ်တော်ခမည်းတော်တည်တဲ့ထဲပါတယ်အဲ့ဒါဝိညာဉ်တည်ခြင်းဝိညာဉ်တည်ခြင်းပြီးရင်မရဏရဲဆင်းသွားသည်ခရစ်တော်ဟာကိုယ်စေတနာဖြင့်ငြဲကြတင့်ကြထိုက်တဲ့သူအတွက်ငြဲမှာခံရမဲ့ပြစ်ဒဏ်တွေအတွက်ခရစ်တော်သည်ဟိုးအမြင့်ဆုံးပလင်အမြင့်ဆုံးကောင်းကင်ကနေလောကကိုစင်ကြွလာခြင်းဖြစ်တယ်အဖြစ်ပြေသောယေဖြစ်တည်ခြင်းဆိုဒီကိုစားတည်ပြီးယုံမကငရဲကြထိုက်တဲ့ငရဲမှာပြစ်တံခံထိုက်သောသူတွေအတွက်မိမိရဲ့စိတ်စေနာနဲ့ငရဲထဲဆင်းသွားတယ်သုံးရက်သုံးညငရဲထဲမှာယေရှုဟောခရစ်တော်လောင်ကျွမ်းနေ
ตรงเยตรงเนี่ยตรงเยตรงเนี่ยปิเดะคาจาโรจันโนรุเยปิดันตรงมิวจีตัวเลยจีนสุสเวเมจันโนรุกูสุสเวเมปิดเดเมนัสสุสุสเวลุยาดีละบาพิลุเลยปิดันจุยจีบี นั่นสุสเวลุไม่ยาโรมาพาพิยาก้าวามยาจีนับปีรมาตีนีโตคริสโตเทดูวิญญาณดอกกูอัตตะตุนขันไลดีตอนนี้วิญญาณดอกะตีนีได้คริสโตเทดูอัตตะตุนไลเดคามะเงียเรกะ มีเอาเนื้อสมะก้องเกียมยินสงดูอภัยชิมยาวชิงขันยาดีจีคริสต์ตัวสารองะมยินสงก้องเกียมสารองะคริสต์ตัวเป็นมาสีเดมยินสงเปลี่ยนบ่มาไทยก็เสียสินาพิน โลกามะนิ่งสงบสิ้นละดูสีขันโนสีขันพิธีอภิมิสีเบลีอภิสีเดตีไทยโตตูตีจินสุกูซาตีปิโยมกะเอริตีจินสุขันไทยเต็งเย็บจิตังกูเลย ตรงเย่ตรงยาจ้ามีเอาเนื้อส่งมรณะมีอันเทมามีเอสีนาพิเส้นตัวปีดีขับปีจุยสับปีดีตรงเย่จ้าเงยมาปิดดังคำปีจินจ้า ฉันเอาด้วยปีจุยโตมิวจีด้วยแต่จำรู้อภัพยาจีน่าอายาปิโรมาเมียวอันเนี่ยสงวนีเงียเรียนีกองกิมบงอเมียนสงดูตาดูตาดูคริสต์ตัวกูชิมยาวไหลดี อภัยเลียรอบเออนาชีโซตะกูจีโซเปลี่ยนบอดูตาโรคริโตชิมเอาไรดีกองเกี่ยวบุญในละกองกบามีบุญมาชีเดอนาตะกูอาลุงกูเลยีชุคริยาตัวเล All in Christ, all in one. Crypto night, ayah katengu susu bang chou lai, titi li chou lai, crypto te te lai, crypto le titi li chou lai. ที่จริงอ่ะเป็นสิ่งที่ครูดูเลยที่ลิชงเลยพี่อาเย่ในงานโดมาสีโดธรรมะมิงลามยามิงลาสีโดอย่าอารมณ์กูครูดูอุเทนัยสุสุปองโชว์เลยกองกิมบูมาสีโด ตายาจินลาปาจินอีชันจินโยชุนจินกาวนาอาลุงแต่สิ่งที่กังกิบุมาสีโดมิงลาอาลุงกูเลยคริสต์ตัวเทนัยสุสุปองโชว์เลยพระพิยามาสีโด กุญยาลุง
ဝိညာဉ်တော်၌ရှိသောဂုံကြီးအားလုံးသာတော်၌ရှိတဲ့ဂုံကြီးအားလုံးကိုလည်းဒီ၃ပါးစလုံးကိုခရစ်တော်ထဲထည့်ပြီးမှစုစုပေါင်းချုပ်လိုက်အဲ့ဒီစုစုပေါင်းဖြစ်သွားတဲ့ခရစ်တော်ကိုမှဖျားရဲ့အချစ်ခံတော်သူအားလက်ဆောင်ပေးလိုက်ပြီခရစ်တော်ကိုယယင်ခရစ်တော်၌ရှိသောစုစုပေါင်းချုပ်ကိုလည်းယတယ်ဒီလိုဆိုရင်ဒီမှာကြည့်နော်အသေးမခံသေးတဲ့ခရစ်တော်နဲ့ဒီချင်းနဲ့ပြန်ရှင်တဲ့ခရစ်တော်တူလားပါမတူတဲ့တေချင်းကပြန်ရှင်တဲ့ခရစ်တော်သည်ကောင်းကင်ဘုံ၌ရှိတဲ့အနာတကူအလုံးဖန်ဆင်းကံကဘာမပေါ်မှာရှိတဲ့အနာတကူအလုံးစုစုပေါင်းချုပ်ဖြစ်သည်ဘုရား၃ပါးစလုံးမှာရှိမြတ်သောဖြစ်ချင်းပိုင်ချင်းအလုံးကိုလည်းခရစ်တော်၌စုစုပေါင်းချုပ်ထားတယ်ဖျားရဲ့နိုင်ငံမှာရှိသောမင်္ဂလာရှိသောအရာအလုံးကိုလည်းခရစ်တော်၌စုစုပေါင်းချုပ်ထားတယ်တန်ရှင်သောကောင်းရင်ပုံ၌ရှိရှိသမျှသောမင်္ဂလာအားလုံးကိုလေခရစ်တော်၌စုစုပေါင်းချုပ်ထားတယ်အဲ့ဒီစုစုပေါင်းချုပ်ပြီးတော့မှတေးတေးလေးရှုံပြီးမှတေးတေးလေးလူထဲကိုထည့်လိုက်တေးတေးလေးလူထဲကိုအဲ့ဒီခရစ်တော်စုစုပေါင်းချုပ်ခရစ်တော်ကိုထည့်လိုက်အဲ့ဒီခရစ်တော်ကိုလက်ခံရရှိရင်ဖျားရဲ့ချစ်ချင်းကိုလက်ခံရင်ခရစ်တော်၌ရှိရှိသမျှစုစုပေါင်းချုပ်မင်္ဂလာကောင်းချီးမင်္ဂလာအားလုံးရမည်ကောင်းချီးမင်္ဂလာရတော်သူသည်ကောင်းချီးမင်္ဂလာပေးပိုင်ရှင်ဖြစ်သွားတယ်ကဘာပေါ်မှာရှိရှိသမျှလူမျိုးဘယ်နှတန်းကိုမဆိုကောင်းချီးပေးတော်သူဖြစ်သွားတယ်ကဲနောက်တနည်းနဲ့ပြောမယ်အတိတ်ကခရစ်တော်ကိုလူတွေကယုံပြီးတော့ကိုယ်စိတ်နှလုံးထဲလက်ခံလည်းပဲအဲ့ဒီခရစ်တော်ကဝင်လို့မရအဲ့ဒီခရစ်တော်အနာကရင်လူသေးရောကဲလူလာဖြစ်တဲ့